2022ခုနှစ်ဖေဖော်ဝါရီလ13ရက်နေ့ဟာမြန်မာနိုင်ငံရဲ့လွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့အသက်106နှစ်ပြည့်မွေးနေ့ပဲဖြစ်ပါတယ်။ဗိုလ်ချုပ်ကတော့1935ခုနှစ်ဖေဖော်ဝါရီလ13ရက်နေ့မှာဖခင်ဖြစ်တဲ့ရှင့်နေဦးဖာနဲ့မိခင်တော်စုတို့ကမွေးဖွားခဲ့ပါတယ်။မြန်မာပြည်သူတွေဟာနှစ်စဉ်ဖေဖော်ဝါရီလ13ရက်နေ့ရောက်တိုင်းဗိုလ်ချုပ်အမှတ်တရဖြစ်ပဲပြုံနဲ့နံပါတ်ကျွေးမွေးပြီးမွေးနေ့ပွဲကိုကျင်းပပေးနေကြသလိုဒီနှစ်မှာလည်းရန်ကုန်မြို့သင်ကန်းကျိုးမြို့နယ်မှာရှိတဲ့ပြည်သူတွေကစုပေါင်းကပဲပြုံနံများနဲ့ပလတာကျွေးမွေးပြီးဒဏ္ဍာပြုခဲ့ကြပါတယ်။လက်ရှိအချိန်ဟာစစ်ဆိုးရအာဏာသိမ်းထားတဲ့ကာလဖြစ်တာကြောင့်ပြည်သူတွေဝမ်းနည်းနေကြချိန်မှာဗိုလ်ချုပ်မွေးနေ့ပွဲကိုပျော်ရွှင်စွာကျင်းပမပေးနိုင်တဲ့အတွက်စိတ်မကောင်းဖြစ်ရတယ်လို့သင်ကန်းကျိုးမြို့နယ်ကပြည်သူတွေကပြောဆိုထားပါတယ်။ဟုတ်တယ်လူတွေလေအော်စိတ်ဆင်းရဲကိုဆင်းရဲနဲ့အဲ့လိုကြီးတွေဖြစ်နေပြီးတော့အတင်းနေနေရတော့ဒီဘိုးချုပ်မွေးနေ့မှာပျော်ပျော်ရွှင်ရွှင်နဲ့အတူတွေတော့စိတ်ချမ်းသာနဲ့ဒီမှာလာပြီးဘိုးချုပ်မွေးနေ့ကိုတေးစတာကျင်းပစေခြင်းနဲ့ပေါ့နော်ဒါပေမဲ့လူတွေကတခြားမှာဒီဒီတဲ့ခုံနေဖြစ်တဲ့ကိစ္စတွေကရှိနေတဲ့ခါကျတော့သူတို့မှာစိုးရိမ်ပူပန်မှုတွေရမ်းများနေများဆိုလဲအဲ့လိုပေါ့တော့မအိတ်ကြမကြည့်သူတို့မှာလည်းဘိုးချုပ်မွေးနေ့ကိုလာခြင်းမင်းမဲ့လဲအဲ့လိုမျိုးပန်းချက်နေရာမဖွင့်ပေးပါမလုပ်ပေးတဲ့ခါကျတော့သူတို့မှာလည်းအခက်အခဲရှိနေတော့ရှိတဲ့နေရာနေပြီးဘိုးချုပ်မွေးနေ့အတွက်ကိုသူတို့မှာလုပ်နေကြရတယ်ပေါ့တတ်နိုင်တဲ့လောက်ကလေးနဲ့ပေါ့နော်ဘူဂျိုးဆန်တော့တက်မလို့သားတည်းမှာရှာမရှာတဲ့တကယ့်အာခရောက်ကြပါပဲ။ဘာကြောင့်လဲဆိုတော့ကိုကျိုးစွန့်နေစွန့်လို့တဲ့အနုနာခံနေသူကတက်တိနဲ့ပြည့်စုံနေအမတန်ကိုထူးခြားတဲ့တိုင်းပြည်ရဲ့တန်ဖိုးမဖြတ်နိုင်တဲ့စစ်သားကောင်းတယောက်ပါပဲ။ဆက်အာနာရှင်တွေကအခုလိုအချိန်မှမှလာပြီးတော့ဒီလိုကြားရတဲ့ဖြတ်ပြီးတော့တိုင်းလိုက်တဲ့အပေါ်မှာပြည်သူတွေအရန်စိတ်ထိခိုက်ရတယ်ပေါ့နော်။အဲ့အရာကြီးကိုတော့ကိုယ်တွေလည်းတော်တော်ဝမ်းနည်းရပါတယ်။နေလမ်းမတက်ပြီးတော့ဆန္ဒထောက်ပေါ်နေတယ်ဆိုတာလေသူတို့လုံးဝမလိုလားလို့ဘိုးချုပ်မွေးနေ့မှာအလုံးပြပြရွှင်ရွှင်နဲ့နေရမယ့်ဟာအလုံးကတော့ကတွေနဲ့စိတ်ချမ်းမြေ့စရာတွေနဲ့ကြုံနေတဲ့အတွက်ကြောင့်မလို့အဲ့ဒါကိုတော့တော်တော်ဝမ်းနည်းမိပါတယ်လို့ပဲပြောချင်ပါတယ်မကွေးတိုင်းဒေသကြီးနှမောက်စာတိဖြစ်တဲ့ဘိုးချုပ်အောင်ဆန်းဟာနေချက်အစိုးရကိုတော်လှန်တဲ့ဗိုလ်မင်းအောင်ရဲ့မြေဖြစ်သူလို့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့ဖခင်လည်းဖြစ်ပါတယ်မွေးချင်းကိုရောက်မှာတော့ဘိုးချုပ်ကငယ်ဆုံးသားဖြစ်ပါတယ်ဒီလိုဆိုရတက်လာတဲ့ခါမှာအော်ဂန်နီနေတွေလုတ်ပြီးတော့ဘူဒုတ်ကိုပြန်ဖော်ပေးတယ်အဲ့ကမှာအော်ဂန်နီဘန်းဆောင်တွေပြည်သူလူထုကသိတာလဲခလေးရဆာသိတာအဲ့တော့ကျွန်တော်ဥရောပဘူဒုတ်ကတကယ်ကိုဥရောပမြန်မာနိုင်ငံမှာဖြစ်တဲ့ကဘာပါဝတိဘူဒုတ်ဆိုတာတကယ်ကိုအထင်ရှားပုံကိုဖြစ်တဲ့အတွက်ဥရောပဒီကားတဲ့အနေနဲ့အမှတ်ရတဲ့အနေနဲ့ဥရောပဘူဒုတ်ရဲ့မွန်းလို့ဆောင်ရွက်ခြင်းဖြစ်ပါ1948ခုနှစ်ဇူလိုင်လ19ရက်နေ့မှာတော့တိုင်းပြည်တာဝန်ထမ်းဆောင်ရင်သစ္စာပေါလူတစုရဲ့လှုပ်ကြံတက်ဖြတ်မှုကြောင့်ခြားကောင်းဆောင်နေတဲ့သူကြဆုံးခဲ့ရပါတယ်။ကျွန်မသူစာလဲမှာရှင်